အားလုံးမင်္ဂလာပါ UK MST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပိတ်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒါဘယ်လိုပြောမလဲဆိုတော့ Premier League ကအခုအားလုံးသိထားကြတာအပတ်စဉ်ပတ်စဉ်တောင်းလျှောက်ကန်နေတဲ့အချိန်မှာအခုဘာတော့တွေ့ရလဲဆိုတော့ဟို injury တိုင်းနေအများကြီးနဲ့တကယ်ကိုဒါကပွဲအရှိကြီးတွေ့ရပါလေဒါဒီနေ့ရာသီအတွင်းမှာပြောင်းလဲလိုက်တဲ့ rules ကအချိန်ဖြုန်းသမျှဟာလုံးကိုသက်ဆိုင်ရာပွဲစဉ်ရဲ့ပထမပိုင်းဒုတိယပိုင်းမှာအကုန်ပေါင်းထည့်ပေးထားတယ်ဒီလိုမျိုးပြီးခဲ့တဲ့2020ကာတာကမ္ဘာဖလားပြိုင်ပွဲမှာကျွန်တော်ပထမဆုံးပွဲအနေနဲ့မှတ်မှတ်ရရအီရန်နဲ့ပွဲပေါ်လေအင်္ဂလန်နဲ့အီရန်ပွဲမှာပထမပိုင်းနဲ့ဒုတိယပိုင်းနဲ့မှာ injury တိုင်းတွေကကြောက်ဖို့တော့ကောင်းတယ်ဟိုတနေ့ကကစားခဲ့တဲ့ Chelsea ပွဲဆိုလေပထမပိုင်းနဲ့ဒုတိယပိုင်းနှစ်ခုပေါင်းလို့ပဲ injury တိုင်း21မိနစ်လောက်ရှိတယ်โอ้ดุติยาใบมา9นาทีเนี่ยปฐมใบอ่ะ13นาทีล่ะพี่อินจูรี่ได้นี่อันตรายอีเว้ยเปียอินจูรี่ได้อันตรายมะเนี่ยแมนเชสเตอร์ยูไนเต็ดก็ดีโคเปนเฮเกนเนี่ยกันในปวยส่วนเลยดาอินจูรี่ได้อ่ะจอกปู่รองกองนี่ดี13นาทีไปเกเรไอ้ฉี่นี่မျိုးอันตรายอีเว้ยเปียสรุปอินจูรี่ได้นี่อันตรายอีဖြစ်တဲ့ခါမှာกะซามาเนี่ยตลอดเลยတော့ใส่เป็ดนี่အရင်တည်းကမိနစ်90အပြည့်ကန်ပြီးတော့တရာစီလုံးမှာပွဲပေါင်းမြောင်များစွာကိုဇက်တိုက်ကန်နေရတဲ့အချိန်မှာဒီနေ့ရာသီမှာကစားမတွေရှိကနေအချိန်ဆွဲတာဒီအခြားသောလှုပ်ဆောင်မှုတွေနဲ့ပွဲကိုနှောင့်နှေးအောင်လုပ်တဲ့အချက်တွေအားလုံးကိုထက်တွက်ပြီးတော့သူတို့က injury time တွေကိုတောက်လျှောက်ပေါင်းတာဆိုတော့အခု player တွေက injury time တွေအများကြီးပဲအချိန်တွေအများကြီးကစားရတဲ့အတွက်ကြောင့်အနာဂတ်မှာဒဏ်ရာပြဿနာတွေအများကြီးတိုးပွားနိုင်ပြီးတော့ပွဲတွေကပူပူပြီးသူတို့တို့ခက်ခဲနိုင်တဲ့အခြေအနေတွေကိုစိုးရိမ်နေတဲ့အတွက်ကြောင့်ပွဲစဉ်တွေကိုအချိန်တွေကိုအချိန်ပိုးတွေကိုရှော့ချဖို့လေကျွန်တော်လာလီဂါမှာလည်းတွေ့ပါတယ်9မိနစ်တို့10မိနစ်တို့9မိနစ်တို့ဒါမဲ့ကျွန်တော်ပရီးမီးယားလိလောက်အောက်လောက်မတွေ့ဘူးကျွန်တော်ပရီးမီးယားလိကကြောင့်ဘာဖြစ်လဲဆိုတော့တော့တော်တော်စီးရီးယားစတာတယ်ပရီးမီးယားလိကစီးရီးယားစတာလူများထက်ပိုပိုထားတယ်လူများထက်ပိုပြီးတော့သူကလုတ်တယ်လူများထက်ပိုပြီးတော့ထွေတယ်လူများထက်ပိုပြီးလုတ်တယ်အဲ့ချိန်မှာပရီးမီးယားလိတာဝန်ရှိသူတွေနဲ့အခုဘောလုံးသမားတွေကြားမှာဆွနေနေစေဖြစ်တယ်။အဓိကတော့ injury တွေအများကြီးထားတာ injury တိုင်းတွေအများကြီးရှိတဲ့အခြေအနေမျိုးနောက်တစ်ခုကတစ်ချိန်တည်းမှာပဲဒီကစားမားတွေဘက်ကလည်းဒီလိုအခြေအနေတွေနဲ့ဒဏ်ရာပြဿနာတွေအများအဓိကတော့ဗျာပွဲအများကြီးကစားနေရရင်တော့ဘသူပဲဖြစ်ဖြစ်တစ်ချိန်ပေါ်တစ်ချိန်မှာ injury ဖြစ်မှာပဲ။ injury ဖြစ်မှာပဲ။အဲ့လိုမျိုးဆိုရင်ရေရှည်ရရင်မလွယ်ဘူးဗျာဆိုတော့ဘောလုံးသမားတယောက်ကပုံမှန်မိနစ်90ကစားနေရကနေ injury ရထားပါတော့နည်းနည်းလေးပွဲတွေမှာအချိန်ဆွဲရမှာပိုင်း6မိနစ်ပဲထား average ဒုတိယပိုင်းမှာ9မိနစ်ဆို average နောက်ထပ်10မိနစ်နဲ့15မိနစ်ကြာထပ်ကန်ရမယ်အဲ့ဒါဆိုရင်မိနစ်90 plus 15မိနစ်ဆို105မိနစ်အဲ့ဒါကတပွဲတလေကအကြောင်းမဟုတ်ဘူးဒါပေမဲ့ပွဲတိုင်းကြီးပြမိနစ်100 105 105မိနစ်110မိနစ်ကန်ရပြီဆိုရင်မလွယ်တော့ဘူးဗျာဟိုထားပါတော့ကျွန်တော် serious injury ဖြစ်တာတော့ head injury ဖြစ်တာဘာညာတခုခုပြင်းပြင်းထန်ထန်ဖြစ်လို့ဆိုရင်တော့တမျိုးပေါ့လေဒါပေမဲ့အခုလောလောဆယ်မှာအဲ့လိုပုံစံတွေကြီးပဲတောက်လျှောက်ဖြစ်နေတော့ကစားမားတွေဘက်ကလည်းဒါကိုတောင်းဆိုလာတယ်ဆိုတော့ပရီးမီးယားလိဘက်ကလည်းဒါကိုပြန်ကြည့်နေတာပေါ့လေ injury တိုင်းနေအများကြီးပေးတာကဘောလုံးသမားတွေအတွက်ပါတကယ်ကိုစိုးရိမ်ရတဲ့အခြေအနေဖြစ်နေတဲ့အတွက်ကြောင့်ဘောလုံးသမားတွေကအခုလောဆယ်မှာတောင်းဆိုထားတယ်ဖြစ်လာရင် injury တိုင်းနေကိုတတ်နိုင်သမျှ short ချပေးဖို့ပရီးမီးယားလိ player တွေက WG တွေကိုဒါ game in game တိုင်းမှာ guideline မှာတီးကြတဲ့ injury တိုင်းအပေါက်အများကြီးမချဖို့သူတို့ကတောင်းဆိုထားတယ်ဆိုတော့အခု daily mail ကပေါ်ပြချက်အရလေဒါကို Premier League ဘက်ကစဉ်းစားနေတယ် professional ဘောလုံးဖွဲ့ချုပ်ဖြစ်တဲ့ PFA နဲ့ကစားမားတွေက request လုပ်တဲ့သဘောပဲဆိုတော့ဒါကအင်္ဂလန် Premier League လာမယ့်ရာသီမှာဆိုပြအင်္ဂလန် Premier League မှာအပြောင်းအလဲတွေများကြီးပဲကျွန်တော်တို့ဒီ semi auto system နဲ့ offside ဖမ်းတဲ့လူကြုံထောင်ချောက်တွေကိုဖမ်းတဲ့ system ကို Premier League ကစ introduce စပြီးတော့ base set တာတွေလုပ်မယ်ဒါမဲ့ကျွန်တော်တို့ VR သုံးချဖို့သုံးချနေရတော့ကျွန်တော်တို့ကခုတက်ဒီလိုပြောင်းမှာမဟုတ်ဘူးဘာလို့ဆိုတော့ကျွန်တော် VR ကို Premier League ဓာတ်ကြီးတွေအပဲသုံးဆွဲပြီးတော့ decision ချတာဖြစ်တယ်ဒါပေမဲ့လည်းအခုကစားမားတွေကမတော်က VR ကတော့ကတမျိုး offside တွေနဲ့ hand ball တွေကတော့ကတမျိုးအဲ့ထဲမှာပွဲတွေမိနစ်တွေကအများကြီးကန်မလိုလားတဲ့ injury တွေဖြစ်တာအခြေအနေကို professional ဘောလုံးဖွဲ့ချုပ်ရဲ့အောက်က player တွေအားလုံးက request လုပ်ထားလို့ Premier League တို့ထိတိုက်ညှိနေစေဖြစ်တယ်။ဒါဆိုရင်တော့အရင်ကြီးတော့ injury time တွေပေးချင်မှပေးမယ်။ပေးတော့ပေးပါဦးလေ။ခုန10မိနစ်တို့12မိနစ်တို့ပေးတာနဲ့စာရင်6မိနစ်တို့9မိနစ်တို့9 6မိနစ်လောက်ဆိုရင် fair ဖြစ်တယ်ဗျာ။အမှန်တိုင်းပြောရင်ခုနဟာကြီးကအစမတန်ပေးတာပေါ့။တချို့သင်းတွေကြောင့်လည်းအချိန်ဆွဲလုံးတယ်ဗျာ။တချို့ဆိုတချို့သင်းတွေကတော့အချိန်မဆွဲဘူးပေါ့လေ။အချိန်ဆွဲတဲ့အသင်းတွေဆိုရင်ရဲရဲဆက်ဆက်ပေးခံရတဲ့သဘောမျိုးပေါ့လေ။ဒါမျိုးဒါတော့လက်ရှိအခြေအနေက Premier League player တွေကဒီဒန်လူပရီးမီးယားလိဂ်ဒန်လူကြီးတွေနဲ့တာဝန်ရှိသူတွေကိုအချိန်ပိုတွေအများကြီးပေးတာကိုရှော့ချပြီးတော့ injury less ဖြစ်အောင်လို့တောင်းဆိုထားတဲ့သဘောဖြစ်ပါတယ်ပြည်သက်တွေဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်